တရင်ပြည်သမားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တစမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တစမှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ကျိုင်းစိတ်ကြီးမျိုးမှရှိတဲ့စတက်ရဲ့အနံကွင်းပြူဟာဂုံးနဲ့တောင်စုံစကန်တိန်တိုက်ပွဲများမှာကလာဝင်းဒရုန်းတပ်ဖွဲ့လည်းပါဝင်တိုက်ခိုက်တဲ့တရင်ကိုတင်ဆက်ပေးကြပါတယ်ကျမစတက်ရဲ့အနံကွင်းပြူဟာဂုံးနဲ့တောင်စုံစစ်စခန်းတိန်တိုက်ပွဲများမှာ KNL ရဲ့ဦးဆောင်မှုနဲ့ပူးပေါင်းတပ်ဖွဲ့များနဲ့တူကလာဝင်းဒရုန်းတပ်ဖွဲ့လည်းပါဝင်တိုက်ခိုက်ခဲ့တယ်လို့တပ်ဖွဲ့တာဝန်ခံကိုငိမ့်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောခဲ့ပါတယ်။ EBLA 2ရက်နေ့မှမေလ3ရက်နေ့ထိ KN ညတမ6နေမီဂျိုင်းစစ်ကြီးမျိုးအနံကွင်းကျေးဝအနီးမှာရှိတဲ့အနံကွင်းပြူဟာဂုံးအပဝင်တောင်စုံကျေးဝမှာရှိတဲ့ဂျမစကောင်းစီတက်ဆွဲထားတဲ့တောင်စုံစခန်းတိန်တိုက်ပွဲတို့မှာ KNL ရဲ့ဦးဆောင်မှုနဲ့ကလာဝင်းဒရုန်းတပ်ဖွဲ့ကပါဝင်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါပြူဟာဂုံးနဲ့စစ်စခန်းကိုကလာဝင်းဒရုန်းတပ်ဖွဲ့က120မမ81မမ60မမဘုံဒီများနဲ့လုံးရည်များစွာကျက်ချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲဒီနောက်ဂျမစတက်ရဲ့တောင်စုံစစ်စခန်းကိုမေလ3ရက်နေ့မနက်ပိုင်းမှာပူးပေါင်းတပ်ဖွဲ့များနဲ့အတူပါဝင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးတော့စစ်စင်ရေးများတွင်လက်နက်ခဲယမ်းများစွာကိုတင်ဆက်ရရှိခဲ့ပေမဲ့ဒရုန်းတချို့လည်းပျက်စီးဆုံးရှုံးခဲ့တယ်လို့သိရပါတယ်။KNL ဦးဆောင်မှုရဲ့ပူပေါင်းတပ်ဖွဲ့များနဲ့တူနောက်ထပ်ဂျမက်စစ်တပ်စခန်းများထံကိုဆက်လက်ပြန်ဝဲတိုက်ပွဲဝင်ရန်အမြဲစ조사နေပါတယ်လို့ကလာဝင်းဒရုန်းတပ်ဖွဲ့ကတာဝန်ခံကိုငိမ့်ကဆိုပါတယ်ဆက်လက်ပြီးထမှတ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့တမိုးမျိုးနဲ့မျိုးသင်းမျိုးကိုပြည်သူ့ကာကွယ်ရေးတပ်များတင်ပိုက်ထိန်းချုပ်ထားပြီးရဲရရှိများအပါအဝင်20တပ်ဦးလမ်းပြူထောင်းလက်နက်ချကခံပန်းမျိုးကိုလည်းထိန်းချုပ်ထားပြီးဖြစ်တာကြောင့်တမိုးမျိုးဘက်မှရှိတဲ့စစ်စခန်းသာကြန့်ရှိတော့တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်စကိုင်းတိုင်းတမိုးမျိုးနဲ့မျိုးသင်းမျိုးမှရှိတဲ့အကြမ်းမဲ့စကောင်းစီရဲ့အခိုင်အမာစခန်းကုန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကတပတ်ခန့်ကြာဒုစစ်စင်တိုက်ခိုက်ခဲ့ပြီးတဲ့နောက်မှာယမန်နေ့မေလ17ရက်နေ့ညနေကတိမ့်ပိုက်ထိန်းချုပ်လိုက်ပြီးတိုက်ပွဲတွင်းမှာစကောင်းစီတပ်ဖွဲ့ဝင်22ဦးကိုရှင်ဖမ်းမိထားပါတယ်။မျိုးသစ်ရပါပြီ။22ယောက်ရှင်ဖမ်းမိပါတယ်။တည်ဆုံတဲ့သူတွေများတယ်။ကျန်တဲ့ကောင်တွေထွက်ပြေးသွားတယ်လို့ပြည်သူ့ကာကွယ်ရေးထောက်ပို့ရဲဘော်တဦးကပြောပါတယ်။မျိုးသစ်မျိုးဟာတမိုးခရိုင်အတွင်းမျိုးနယ်ကွယ်အဆင့်ရှိမျိုးသစ်ဖြစ်ပါတယ်။2014တကောင်စည်ရင်ရလူဦးရေ1640ကျော်နေထိုင်ပါတယ်။ဒါပြင်မကွေးတိုင်းမကွေးခရိုင်မှာလည်းအမည်တူမျိုးသစ်မျိုးရှိပါတယ်။မျိုးသစ်မျိုးမှာစကောင်းစီတစကန်းကိုတမူးခရိုင်တွဲမှာရှိတဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမေလာဇမိုင်းမှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ထိုကဲ့သို့ထိုးစစ်ဆင်တိုက်ခိုက်ပြီးတပတ်တွဲမှာတင်းပိုက်ရယူနိုင်ခဲ့ခြင်းလည်းဖြစ်ပါတယ်။တိတ်ကိုအချက်ချကြပြီးခိုင်မာထိုင်ထားတဲ့စကန်ပါဘေးပတ်ချလည်းမှာဂျိုင်ဝမ်းကြီးတွေရှိပါတယ်။ဒီလောက်ကောင်းတဲ့စကန်ကြီးကို PDF တွေစတိုက်တော့ဖြစ်ပါမလားဆိုပြီးတော့စိတ်ပူခဲ့ရတာ။အခုတော့စကန်ရပြီလို့ပြည်သူ့ကာကွယ်ရေးထောက်ပို့ရဲဘော်တအူးကပြောပါတယ်။အရှင်ဖမ်းမိထားတဲ့စကောင်းစီတပ်ဖွဲ့ဝင်22ဦးဟာထွက်ပြေးရန်စူးစမ်းခဲ့ကြပြီးတော့ကာကွယ်ရေးရဲဘော်များကလိုက်လံပိတ်ဆို့ဖမ်းဆီးခဲ့ခြင်းလည်းဖြစ်ပါတယ်။စကန်နောက်နာကချောင်းထဲကိုဆင်းပြေးပြီးတော့ထွက်ပြေးဖို့စူးစမ်းကြတဲ့တဲ့။ငါမသိငါစကန်မချားစေရဆိုတဲ့မင်းအောင်လိုင်ရဲ့သားတွေပြေးလိုက်တာမှုံနေတာပဲလို့ပြည်သူ့ကာကွယ်ရေးရဲဘော်တအူးကပြောပါတယ်။စကောင်းစီကလေချောင်းရောလက်နက်ကြီးပါအုံပြုတ်ပြီးစကန်မချားရေးစူးစမ်းခဲ့တယ်လို့လည်းသိရပါတယ်။တဝိမဲ့လေပီဒီရဲ့ပုံများကစနစ်တကျထိုးစစ်ဆင်တိုက်ခိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့မျိုးကန်တွေကလည်းပြောပါတယ်။တိုက်ပွဲတော့မှာပြည်သူ့ကာကွယ်ရေးရဲဘော်နှစ်ဦးကြာဆုံးခဲ့ပြီးစနစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တိုက်ပွဲမှာပါဝင်ခဲ့တဲ့ကာကွယ်ရေးဘော်တအုပ်ကမျိုးသစ်မျိုးစိုးအောင်ပြီးလို့ယမန်နေညနေကအတည်ပြုထားပါတယ်။မြန်မာအိန္ဒိယနယ်စပ်မှာရှိတဲ့ဒမိုခရိုင်အတွင်းမှာမျိုးသစ်မျိုးနဲ့ခံပန်းမျိုးတို့ပါဝင်နေပါတယ်။ခံပန်းမျိုးကိုလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များက2023နိုဝင်ဘာ9ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့ပြီးဒီကနေ့ထိထိန်းချုပ်ထားပါတယ်။ဒါကြောင့်ဒမိုမျိုးပေါ်ကစကောင်းစီစကန်းသာကြန့်ရှိတော့ပါတယ်။ဒါပြင်ဒမိုမျိုးနဲ့ဆက်ဆက်နေတဲ့ရွှေပြည်အေးမျိုးကိုလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကသိမ်းပိုက်ထိန်းချုပ်ထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့တနင်္လာရီဘုံပြင်းလမ်းမိုင်းမှာရှိတဲ့စကောင်းစီရဲ့တစ်တုံညာနှစ်တုံညာစကန်းကုန်းကိုတော်လိုင်းတက်များတင်ပိုက်လိုက်ခေါင်းတနင်္လာရီတိုင်းမှာ၄ရက်အတွင်းစစကန်း၃ခုမြောက်ကိုတင်ပိုက်ခဲ့တယ်ဆိုတဲ့တရင်ကိုတင်ဆက်ပေးကြပါတယ်တနင်္လာရီဘုံပြင်းလမ်းမိုင်းမှာရှိတဲ့တစ်တုံညာနှစ်တုံညာစကန်းကုန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကယမန်နေ့မေလ17ရက်နေ့နေ့လယ်ပိုင်းမှာအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။တစ်တုံညာနှစ်တုံညာစကန်းကုန်းကို AB30 ရက်ကနေစပြီးတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။တစ်တုံညာနှစ်တုံညာကိုရပါပြီ။မကြခင်တရားဝင်သတင်းထုတ်ပြန်လာပါလိမ့်မယ်လို့ PDF တအုပ်ကပြောပါတယ်။အဆိုပါတစ်တုံညာနှစ်တုံညာစကန်းကုန်းကိုတိုက်ခိုက်စင်မှာမေလ2ရက်နေ့ကနေစပြီးတော့မေလ17ရက်နေ့မနက်ထိစကောင်းစီတပ်ကလေချောင်းကနေအပြင်းထန်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။လက်ရှိတနင်္လာရီတိုင်းတွဲမှာရှိတဲ့စကောင်းစီရဲ့တပ်စခန်းများကိုတော်လိုင်းတပ်များကဇက်တိုက်ထိုးစစ်ဆင်တိုက်ခိုက်သိမ်းယူလျက်ရှိပါတယ်။တနင်္လာရီမြို့နယ်တိန်တော်ရွာမှာရှိတဲ့စကောင်းစီရဲ့တပ်စခန်းကို AB23 ရက်နေ့ကနေစပြီးတော့မြေခိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတက်မှတိုက်ခိုက်ခဲ့ပြီးမေလ10ရက်နေ့မှာအပိတက်သိမ်းယူနိုင်ခဲ့ပါတယ်။အလားတူတရချောင်းမြို့နယ်အမတ်ရှိပြည်တော်စုလမ်းမကြီးပေါ်မှာရှိတဲ့ဘဲတက်ဂျေးဝါစကောင်းစီတပ်စခန်းနဲ့ကျောက်ဆက်ဂျေးဝါအတွဲမှာရှိတဲ့ပြူစောတီစခန်းကိုလည်းတော်လိုင်းရေးပူးပေါင်းတပ်ဖွဲ့များကမေလ4ရက်နေ့ကနေစတင်တိုက်ခိုက်ခဲ့ပြီးတော့မေလာရှိရနေမှာပိတက်သိမ့်ပိုင်နိုင်ခဲ့ပါတယ်။ဒါပြင်ဘဲတက်စကန်ကစကောင်းစီတပ်ဖွဲ့ဝင်26ဦးကိုလည်းရှင်ဖမ်းဆီးမိခဲ့ပါတယ်။
အဆိုပါဘဲတက်စကန်အားပြန်ရယူနိုင်ရေးတို့စကောင်းစီဘက်ကဂျီးလီအင်အားတုံးပြီးတိုက်ခိုက်ရန်စူးစမ်းနေသလိုတော်လိုင်းတပ်များကလည်းနေမည်စိုးမိုးရေးပါဝင်ပြည်သူ့ကာကွယ်ရေးလုပ်ငန်းစဉ်များကိုဇက်တိုက်လှုပ်ဆောင်နေခြင်းနဲ့ဒဝဲခရိုင်ပါဝင်တနင်္သာရီတိုင်းတွင်းမှာရှိတဲ့စကန်သိန်းတိုက်ပွဲများဇက်တိုက်ဖော်ဆောင်နေခြင်းတို့ကိုပြုလုပ်နေတာကြောင့်ပြည်သူများအနေနဲ့စိတ်ရည်သတိရှိကြပါရန်လေကြောင်းရန်ကာကွယ်ရေးလှုပ်ဆောင်ရန်များကိုလိုက်နာကြပါရန်မြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတစ်ကတရီပေးထားပါတယ်ဒါကြောင့်ဒေါ်လိုင်းတက်များက၄ရက်တွင်စစ်စခန်း၃ခုကိုသိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ပါတယ်။ PDF များပါဝင်ဒေါ်လိုင်းပူပေါင်းတက်တွေဟာမတ်လ၁၇ရက်နေ့ကတမူးမြို့နယ်မှာရှိတဲ့မြို့သိမ်းမြို့ကိုလည်းတိုက်ခိုက်သိမ်းယူနိုင်ခဲ့ပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းနဲ့တရင်ကတော့နိုင်ငံတော် UND စမတ်ကတ်များလုံရမှာလက်ပေးလက်ယူမှုတွေအကြီးအကျယ်ဖြစ်ပေါ်နေပြီးတော့စမတ်ကတ်အမြန်ကြီးကိုအနည်းဆုံးငွေကျပ်၅000ဝန်းနေ၃သိန်းထိပေးနေရတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။အကြမ်းမဲ့စကောက်စကပြည်သူများရဲ့ကိုယ်ရေးချက်လက်များကိုထိန်းချုပ်နိုင်ရေးအတွက် UND စမတ်ကတ်များကိုမဖြစ်မနေလှုံ့ဆော်ရန်ပြားပေးနေရမှာနိုင်ငံတော်စမတ်ကတ်လုံရန်အတွက်လူဝင်မှုကြီးကြပ်ရေးဌာနကလက်ပေးလက်ယူမှုတွေအကြီးအကျယ်ကျူးလွန်နေတယ်လို့သိရပါတယ်စကောက်စကနိုင်ငံကူးလက်မှတ်လျှောက်ထားရမှာ၎င်းနေဆက်ဖြတ်ကျော်ခွင့်တွက်၎င်းခရီးသွားလာရမှာ၎င်း UND စမတ်ကတ်များပါရှိရမယ်လို့ညွှန်ကြားချက်ထုတ်ပြန်ထားရမှာထို့ကဲ့သို့လှုံ့ဆော်မှုကြောင့်ပြည်သူများအားလုံးမှာ UND စမတ်ကတ်များမဖြစ်မနေလှုံ့ဆော်နေရကြောင်းလက်ရှိနိုင်ငံတော်မျိုးနွယ်များမှာရှိတဲ့လာဝကရုံးများမှာUND စမတ်ကတ်ပြုလုပ်သူများနဲ့ကြိတ်ကြိတ်တိုးနေပြီးတော့လူဝင်မှုကြီးကြပ်ရေးဌာနကငွေကြေးတွေစမတန်တောင်းခံပြီးလက်ပေးလက်ယူမှုတွေဖြစ်ပေါ်နေတယ်လို့သိရှိရပါတယ်။ဘယ်မျိုးနဲ့မှပဲလှုပ်လို့ UND စမတ်ကတ်လုံးမယ်ဆိုရင်အနည်းဆုံး5000ပေးရတယ်။အလျင်လိုရင်3000ထိလာဝကတွေကတောင်းပါတယ်။အခုကအဲ့ဒီ UND စမတ်ကတ်မပါရင်ခီးသွားမရဘူး။နိုင်ငံကူးလက်မှတ်ရှောင်းမရဘူးဆိုတော့လူတိုင်းကအဲ့ဒါကိုရှောင်နေကြရပါတယ်။လာဝကအတွက်ကတော့စားပွားကွင်ကြီးဖြစ်နေတာပေါ့လို့ရန်ကုန်မြို့ကပြည်သူတအုပ်ကပြောဆိုခဲ့ပါတယ်။တရုတ်မြန်မာနယ်စပ်မူဆယ်မြို့မှာတရုတ်နိုင်ငံဘက်ကနယ်စပ်ဖြတ်ကျော်ခွင့်ရရှိနိုင်ရေးအတွက် UND စမတ်ကတ်များကိုပြည်သူများကနေစဉ်ကြိတ်ကြိတ်တို့လုံနေကြရပြီးတော့အမြန်ကြီးနေတဲ့တရုတ်ရောင်းဝယ်900ကစပြီးလာဝကကတောင်းယူနေတယ်လို့သိရပါတယ်။သူတို့ကတပတ်ကို1200လောက်ပဲ UND ကတ်လုတ်ပေးတော့တကယ်တမ်းလုတ်ချင်တာကလူတွေတောင်းနေချီပြီးလုတ်ချင်ကြတာ။အဲ့ဒီတော့ကြိတ်ကြိတ်တို့ပွဲစားတွေ NRT ပဲတွေလုတ်ဖြစ်ကုန်တာ။ UND ကတ်မပိုင်လဲတရုတ်ပြည်ပဲပေးမကူဘူးလေ။မူဆယ်လာဝကကကောင်းနေအကုန်တရေတွေဖြစ်ကုန်ပြီ။တနေ့တနေ့ငွေတွေကိုစာလာအိမ်ထဲပါထည့်နေရတယ်လို့မူဆယ်မျိုးကကုန်တဲ့တအုပ်ကပြောဆိုပါတယ်။ UND ကတ်တွေဟာပြည်သူများရဲ့ချက်လက်များကိုအွန်လိုင်းပေါ်မှာမှတ်ပုံတင်လိုက်ခြင်းဖြစ်ပြီးကဏ္ဍဆက်လုံးပါတဲ့ကတ်တစ်ခုကိုထုတ်ပေးကြောင်းအဆိုပါကဏ္ဍဘက်ကိုအွန်လိုင်းပေါ်မှာဖြေးလိုက်ရုံနဲ့အဆိုပါပြည်သူဟာမိသီးနေရမိသီးမျိုးနဲ့မှာဖြစ်တာကိုလွယ်တကူသိရှိနိုင်ကြောင်းသိရပါတယ်။ရန်ကုန်တိုင်းအင်းစိန်မျိုးနဲ့ငစိန်လမ်းမှာရှိတဲ့လာဝကရုံးမှာ UND စမတ်ကတ်ပြုလုပ်ရမှာငွေကြေးပေးကလှုပ်ဆောင်နေရပြီးတော့ပတ်စံပေးနိုင်တဲ့သူတွေကိုအမြန်လှုပ်ပေးပြီးတော့ပတ်စံမပေးနိုင်တဲ့သူတွေဟာမနက်3နာရီကတည်းကစတင်တန်းစီရကြောင်းပတ်စံပေးထားသူများဟာမနက်9နာရီမှလာရောက်ပြီးနိုင်ဝတ်တွင်းမှာစမတ်ကတ်ရရှိခဲ့ကြောင်းပတ်စံမပေးနိုင်သူတွေကတော့မနက်3နာရီမှစတန်းစီပြီးမွန်လွယ်2နာရီမှရရှိတယ်လို့ဒေသနေပြည်သူတွေကပြောဆိုကြပါတယ်အရင်နောက်မွေးရပါအခွင့်အရေးများပင်ဆုံးရှုံးသွားခဲ့ကြရပြီဆိုတဲ့ဆောင်းမရှင်ဆရာလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။ဆရာနာပိုင်များဟာလူထုကောင်းဆောင်များကိုအကျဉ်းချထားရုံသာမကယခုကပြည်သူများကိုပင်နိုင်ငံတွင်းအကျဲ့ကျုံးနဲ့ထားရှိလိုက်ပြီဖြစ်ပါတယ်။ဒီချက်ကိုထင်ထင်ရှားရှားတွေးလာရတာကအမျိုးသားများအားပြည်ပသို့အလုတ်သွားရောက်လုံကန်ကွင်းကိုယာယီရဆိုင်လိုက်တယ်လို့ပြောဆိုခဲ့မှုပင်ဖြစ်ပါတယ်။အဲဒီလိုပြောခဲ့တဲ့အလုတ်သမားဝန်ကြီးဌာနရဲ့အမြဲတမ်းတွင်းဝင်ဆိုသူညွန်ဝင်းမှပင်ရန်နိုင်ငံတွင်းမှာပဲအသက်23မှ32နှစ်တွင်မျိုးသားများကိုထွက်ခွာခွင့်မပြုဘဲနဲ့ကျန်းလူများကိုခွင့်ပြုတယ်လို့ပြောလာပြန်ပါတယ်။တိုးလို့လာတာကယခင်ကမေလာတရားနေ့မတိုင်မီရှောက်ထားသူများခွင့်ပြုတယ်လို့ဆိုပေမဲ့ယခုကအားလုံးကိုထည့်သွင်းလိုက်ခြင်းပင်ဖြစ်ပါတယ်။ဤဒီကနိုင်ငံသားများရဲ့အခြေခံလူခွင့်ရေးဖြစ်တဲ့လွတ်လပ်စွာသွာလာပိုင်ခွင့်ကိုတပါးတည်းပယ်ဖျက်လိုက်ခြင်းပင်ဖြစ်ပါတယ်။နိုင်ငံတွင်းမှာမကြုံဘူးလို့အောင်အထွေထွေကြက်တဲမှုကြီးနဲ့တနေ့တခြားတိုးပြီးရင်ဆိုင်နေရတဲ့ပြည်သူများပို့တကူတဲသောမျှော်လင့်ချက်ဖြစ်တဲ့ဘီပလှုပ်ထွက်လှုပ်ခွင့်ကွဲပြောက်သွားခဲ့ပြီဖြစ်ပါတယ်။ထိုလူငယ်များတို့လည်းပြည်တွင်းမှာလုံလောက်ကင်နိုင်မဲ့ခွင့်လန်းဟူ၍လဲမဆိုးတလောက်သာရှိနေပြန်ပါတယ်။ရှိသည်များနဲ့ဂျန်ပန်အတက်မွေးမဲ့ဆိုပြန်တော့လဲဆေးရနာပိုင်များက၎င်းတို့ဘက်ကနေခိုးကန်တိုက်ခိုက်ပေးရမယ်လို့ဆိုကအတင်းကျပ်စစ်ထဲဆွဲသွင်းနေတာကြောင့်လူလက်တန်းစားများနဲ့ခြေကန်လူတန်းစားများရဲ့စားဝတ်နေရေးနဲ့ဘဝလုံးကြုံရေးကိုအန္တရာယ်ပြုလာနေပါတယ်။ဤဒီကားပင်လူခွင့်ရေးများမှာအ ਨੇ ဆုံးချက်ဖြစ်နေအစိုးရမှအာမခံချက်ပေးရမယ့်နိုင်ငံသားများရဲ့အသက်ရှင်ရည်တည်ပိုင်ခွင့်ကိုပါဆေးရနာပိုင်များကချိုးပေါက်လိုက်ကြခြင်းပင်ဖြစ်ပါတယ်နောက်ထပ်အခြေခံကြတဲ့လူခွင့်ရေးဖြစ်တဲ့လိုလက်စွာသွာလာခွင့်ရောင်းဝယ်ဖောက်ကားခွင့်ဆိုဒီကလည်းပြောက်ွက်လို့နေနေဖြစ်နေတာမှကြာမြင့်ခဲ့ပြီဖြစ်ပါတယ်။လိုလက်စွာဆန္ဒထုတ်ဖော်ခွင့်ပြောဆိုရေးသားပိုင်ခွင့်များကိုအသာထားပြီးအောင်လူတယောက်အမိဝမ်းတွဲမှကျွတ်တင်နေတပါးတည်းပါလာတဲ့အခွင့်အရေးများဖြစ်တဲ့အသက်ရှင်ရည်တည်ပိုင်ခွင့်လိုလက်စွာသွာလာလှုပ်ရှားခွင့်လိုလက်စွာအတမွေးဝမ်းကြောင်းပိုင်ခွင့်များပင်တစ်နေ့တခြားဆုံးရှုံးလာနေရပြီလည်းဖြစ်ပါတယ်။ဒီတို့ကစကောက်စီဖို့လူတို့နဲ့နောက်ထပ်ဆင်းမျက်နှာတစ်ခုဖွင့်လိုက်ရပြီဖြစ်ပါတယ်။စကောင်းစီရဲ့တလွဲစီမံခံခွဲမှု၎င်းတို့ဆက်ပြီးအာနာတီမြဲနိုင်ရေးကိုချိန်ချောက်လာနိုင်တဲ့အရာမှန်သမျှကိုဖယ်ရှားပြစ်ရန်လက်မတွတ်မှုကမ္ဘာမှာကျင်းပချစားမှုမှာထိတ်တန့်ရောက်နေမှုတွေကြောင့်တိုင်းပြည်ဟာကြောက်ကဘာဝကိုရောက်လာနေပြီလို့ကုလသမဂ္ဂကမကြသေးမီကအတည်ပြုထားပြီးလည်းဖြစ်ပါတယ်2024တို့ကကမ္ဘာ့ဘက်ကသတိကြီးစွာနဲ့ခံမှန်းပေးထားတဲ့
စီးပွားရေးတိုးတက်မှုနှုန်းတရားဂိုင်နှုန်းခန့်ရှိလိမ့်မယ်လို့ဆိုဒီကိုပင်မှီဖို့ခက်ခဲလာနေတယ်လို့ဝါရှင်တန်စကောလိမ့်မှပမောက္ခဇာကာရီအဘူဇာကရေးသားလာပါတယ်။စီးပွားရေးလုပ်ငန်းများဟာလည်းယခုခါ56ရာဂိုင်နှုန်းသာလက်ပတ်နိုင်တော့တယ်လို့လည်းဆိုပါတယ်။တဘာဝတဝင်းငါးချထားမှုမှလွယ်ပြီးဝင်ငွေများအလုံးကျဆင်းလိုက်လာနေပါတယ်။ရင်းနှီးမြှုပ်နှံမှုဘိုင်းမှာလည်းတရုတ်နဲ့ထိုင်းကဲ့သို့ရာသမျှအမြတ်ထုတ်မယ်ဆိုတဲ့နိုင်ငံများမှာပါအကုန်လက်လျှောက်နေကြပြီဖြစ်တယ်လို့ဆောင်းပါးမှာပါရှိလာခဲ့ပါတယ်။နိုင်ငံတကာမှစကောင်းစီဟာစပီးရတ္တိနိုင်စွာမရှိတော့တာကိုသဘောပေါက်လာတဲ့ချိန်မှာ၎င်းတို့မျှော်လင့်တယ်လို့အကောင်ဘက်ကရွေးရှားလာလိမ့်မယ်လို့မျှော်လင့်ချက်များလည်းတဖြည်းဖြည်းကုံဆုံးလာနေပါတယ်။၎င်းတို့ဖန်တီးလို့ဒုက္ခတုခမျိုးစုံရင်ဆိုင်နေရတဲ့လူများကိုအကူအညီများထိုင်ပေးနေ၍ကမိတို့မှစုံကန်းတိုင်တော့မှာမဟုတ်ဆိုတာကိုလည်းသဘောပေါက်စပြုတ်လာနေပါတယ်။လက်ရှိမှာတော့မြန်မာရေးကိုဖြည့်ရှင်းရတော့ပုဂ္ဂိုလ်ရေကြော်ကြားလို့မူတက်တက်နဲ့ဖြစ်ရှင်းပေးပါမယ်ဆိုတဲ့မယိုးသားတဲ့ကံလန့်ချက်မျိုးသာတွင်နေရပါတယ်။ဆေးရနာပိုင်များဟာစိုးဝါလာနေတဲ့စီးပွားရေးခြေနေများကြောင့်စစ်ပွဲကိုရေရှည်ဆက်ပြီးဆင်နွှဲနိုင်စွာထိခိုက်လာနေရပြီဖြစ်ပါတယ်။လူတို့စန့်ကျင်ကန့်ကွက်မှုတွေကို88ကဲ့သို့တခဏချင်းဖြစ်ရှင်းနိုင်မယ်ထင်တဲ့အာဏာသိမ်းခဲ့သူများဟာယခုက၃နှစ်လုံးလုံးပြည်သူများရဲ့မဆုံးမနစ်ကိုးကံတွန်းလှန်မှုများနဲ့ရင်ဆိုင်ရတဲ့အတွက်ကြောင့်ခြေကုံလက်ပန်းကျလာနေကြပြီလည်းဖြစ်ပါတယ်။အထင်ရှားဆုံးကတော့လက်နက်လူသူအင်အားအပြည့်စုံဖွဲ့စည်းပုံအပြည့်နဲ့တိုင်းပြည်ပြည်သူဆင်နွှဲလာတဲ့အောင်စရာဆက်စင်ကြီးဟာဘဲတောင်ဘဲကန်ဆိုင်နေမှန်းတောင်မသိရတော့ပါ။ယခုလာမဲ့မိုးရသည်ဟာစကောင်းစီရဲ့ဆက်လက်ရည်တည်ပိုင်ခွင့်ကိုအပြီးသက်ဆုံးဖြတ်ပေးနိုင်လိမ့်မယ်လို့နိုင်ငံတကာမှလေးလာသူများကတညီတညွတ်ထဲထင်ကြေးပေးနေကြပြီလည်းဖြစ်ပါတယ်။ပြည်သူတို့ရဲ့ကုကံတွန်းလှန်စေမုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတီနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။